ပင်မယုံနဲ့မရက်ပါနဲ့အောင်မြင်မှရက်ပါဆင်းရဲဒုက္ခနဲ့ဆင်းရဲမွဲတေမှုကိုရှောင်ရှားဖို့အတွက်မကြောက်ပါနဲ့ဘဝတစ်လျှောက်လုံးဆင်းရဲနေမှာကိုသာကြောက်ပါကျွန်ုပ်တို့၏နာဂတ်အတွက်တိုက်ပွဲမဝင်ပါကဘသူကတိုက်ပွဲဝင်ပါလဲပင်မရင်တညအိတ်လိုက်တာနဲ့ပင်မတာတွေပျောက်သွားပါလိမ့်မယ်ဒါပေမဲ့ဆင်းရဲပြီးပြင်းနေမယ်ဆိုရင်ဘလောက်ပဲအိတ်ဆင်းရဲတာကမပြေပြောက်ပါဘူးတခြားသူတွေကတင့်ကိုတချို့ကိစ္စတွေကူညီပေးနိုင်မယ်မိဘတွေကတင့်ပြဿနာတွေကိုအမြဲဖြေရှင်းပေးနိုင်မှာမဟုတ်ပါဘူးနောက်ဆုံးမှာတော့ကျွန်တော်တို့ကိုယ်တိုင်သာရှိပါတယ်ဇုံတစ်ယောက်ကတင်မလုံနိုင်ဘူးလို့ပြောတာကြောင့်လက်မလျှော့လိုက်ပါနဲ့တင်းရဲ့စွမ်းဆောင်ရည်အကုန်လုံးနဲ့လုပ်ပြီးမှသာလက်လျှော့ပါဒီဘဝမှာကျွန်တော်တို့ဟာဒီလမ်းတွေကိုချိန်ပေါင်းများစွာအောင်မြင်မှုစီတွားရလမ်းကရာပေါင်းများစွာထောင်ပေါင်းများစွာရှိပါတယ်ကြာရှုံးခြင်းစီတွားတဲ့လမ်းကတစ်ခုတည်းသာရှိပါတယ်အဲ့ဒါကလက်လျှော့ခြင်းပါပဲဒါကြောင့်ကျွန်တော်တို့လိုချင်တာကိုဒီနည်းနဲ့မရတော့နောက်နည်းတစ်နည်းစဉ်းစားပြီးထပ်မံကြိုးစားကြည့်ပါအသေးအကျရပါလိမ့်မယ်ငွေရင်စာရေးသူအားလေးစားလျက်စာချစ်သူ